ိုင်းဂရင်းနီနဲ့ဆက်ဆစ်ရှောက်စခန်းတနေရာမှာဆစ်ရှောက်နေအိမ်တွေဝါပို့ထိုးပြီးပြန်လည်ပြပြဖို့လက်အနေဖြင့်တစ်ဖက်မှာလည်းပြန်လည်ပြပြဖို့အခက်အခဲများစွာရှိတယ်လို့ပြန်လည်ပြပြလို့လည်းဆစ်ရှောက်တွေစီကနေတည်ရပါတယ်။ဆိုပါဆစ်ရှောက်စခန်းဟာယခင်ကတည်ဝါတွေကိုအနည်းနာမှတင်ခိုးယူနိုင်ပေမဲ့ဆစ်ရှောက်ဦးရေတဖြည်းဖြည်းများလာတာကြောင့်နေအိမ်ဆောက်လုပ်နိုင်ဖို့တည်ဝါတွေဟာလည်းရှားပါးလာပါတယ်လို့ဆိုပါတယ်။ဒီလိုခေါ်တော့ကနေပုန်နေတယ်ပြီးတော့ဝါလီပေါ်တယ်အဲ့နောက်ပိုင်းကလူတွေပူတိုးလာတော့လူခုတ်ကြတဲ့သဘောမျိုးဖြစ်သွားတယ်တတိချင်းနဲ့ရှို့တိုးတိုးတိုးပြီးတော့ပူဝေးသွားတယ်ကွာချမ်းမအဲ့ဒါပဲအနည်းဆိုမရှိတော့လေတစ်ခါလေကြလဲရောင်းရတယ်ရောင်းရတယ်ဆိုတာကရွေပြီးခေါ်တော့ကိုလေးလူသားလာမကြတော့ကတော့ဝင်းနေဝင်းနေခင်းနေပြန်ပါတယ်တော်တက်တော်ဆင်းနေတစောင်းနေမြေပြဆာမရှိခါရှာရှာပေါ့လက်ရှိမှာနေပြပြမှုမှဖို့အတွက်အသွားပြန်နှစ်နာရီခရီးရှိတဲ့နေရာကိုတိဝါတွေတောင်ရခုံနေရတယ်လို့ဦးရှိရှိုးကဆိုပါတယ်နေကိုအတိပြပြမှုမှမှုတွေမပြစ်လုံးနိုင်သေးတဲ့စစ်ရှောင်းတချို့ကတော့ပစ္စည်းပြဝါဖို့ထိုးတဲ့နေရာတွေကိုမိုးကားတွေနဲ့ကပ်ပြီးဆက်လက်နေထိုင်နေကြပါတယ်ထပ်ပြမှာလဲမလောင်ဆောင်နိုင်တော့လေမောသားပြီလေနဲ့တခါမဟုတ်တော့တော့လေခါတော့မဆိုတော့မလောင်ဆောင်နိုင်တော့လေနော်ဒီတိုင်းပဲနေလိုက်အထဲမှာမုတ်ကနေပဲနဲ့ကားလိုက်ပေါ့ဒါတော့မှလောလောလောက်မလို့ချုပ်ပြေးပေါ့နော်စီပိရှောင်းများစုဟာဝါသေးအေရီနဲ့တာနေထိုင်ကြတာဖြစ်ဖြစ်ဘိုးထိုးတာတွေကြောင့်ကြလာတဲ့အမုံတွေကိုရှူရှိုင်းမိရကနဲ့အသက်ရှူလမ်းကြောင်းဆာရယောဂတွေဖြစ်မှာကိုလည်းစိုးရိမ်နေကြပါတယ်။အဲ့တော့တည့်ရပဲဦးနမကကွာစိုးရိမ်ပြရတယ်။သူချက်မျိုးပေါ့။သူကတွေ့တူလေးရှေ့လို့ပြောလို့ရတယ်။ပုံမို့လေးတစ်ခါလေးသူရှူရပြီဆိုလို့ရှိရင်ဒီပြည့်စည်တိုက်ရှိအင်တာနက်တိုက်ရှိရင်လောက်ပြီဆိုလို့ပုံမို့လေးရှူရရင်သူကအင်တာချောဆူရယ်မနာတော့အဲ့ဒီစစ်ဆောင်စခန်းမှာလူဦးရေ3000နီးပါးရှိပြီး2023ခုနှစ်အတွင်းမှာလူဦးရေ300ကျော်ကျင်ခန့်ထပ်တိုးလာပါတယ်။လက်ရှိမှာဂရနေပြည်အတွင်းမှာတိုက်ပွဲပြင်းထန်နေပြီးစစ်ဆောင်တိုးလာနေသလိုအများအပြားသောတောက်တွေထဲစစ်ဆောင်နေတဲ့အတွက်နေဆောက်လို့ဖို့တိဝါများအတုပြည်တော်တွေပိုပြီးတော့အများပြားလာပါတယ်။